ဟုတ်အားလုံးမင်္ဂလာပါကျွန်တော်ဒီကနေ့ပြောပြသွားချင်တာကတော့ရှစ်အာနာရှင်မအလာအကျဖဲအဖွဲ့တော့မကြခင်ကြဆုံးတော့မလီအဲ့ဒီတော့မကြဆုံးချင်မှာတော့မိဇတ်ဖဲရေငုတ်ဖဲနဲ့ရေဘလူးပလဲနဲ့တိုင်းလာတွေကိုဖြိုခွင်းနေသေးတယ်ဗျအဲ့ဒီတော့တက်မတော်ဆိုတာကတော့နိုင်ငံတော်အစိုးရရဲ့လက်အောက်မှာရှိနေတဲ့ဘုံနဲ့အဖွဲ့စီးတစ်ခုပါပဲ ဒါပေမဲ့ဒီတက်မတော်ကပြည်သူကိုကာကွယ်စောက်ရှောက်ရမယ်အစားလက်နက်ကင်အဖွဲ့စည်းဖြစ်ပြီးတော့ကဘာပေါ်မှာနော်စစ်အာဏာသိမ်းပြီးတော့တက်လာတဲ့စစ်အစိုးရကတော့မကြခင်ကြဆုံးပါကြဆုံးနေဆိုတာတော့ပေါ်လူထင်ရှားတယ်လीအဲ့ဒီတော့လက်ရှိအနေထားမှာကစစ်အာဏာရှင်မအလအာဏာယူတဲ့သမ္မတလွှတ်ချင်တဲ့ဇောနဲ့ဟောလीအာဏာသိမ်းတဲ့နေ့ကစပြီးတော့ဒီကနေ့အထိ ပြည်သူကိုကာကွယ်ရမယ်အစားပြည်သူကိုဖမ်းနဲ့ထောင်ကြတယ်မရင်းချင်းကျိုးပြလူသားကြီးရွာတွေကိုမီးရှို့လင်ပြန်နဲ့ဘုံကျက်တိုက်ခိုက်ကြဗျာဘာသာရေးကြောင်းနေစာတင်ကြောင်းနေဖုန်ကြီးကြောင်းတွေပါမကြမီးရှို့ဖျက်ဆီးတယ်ဗမတ်တပ်မတော်မြမသမိုင်းတွေမကဘူးဗျကပတ်သမိုင်းမှာကြံရစ်ခဲ့နေမဲ့ဒါဒုတို့ရဲ့ဗီဇတွေပေါ့ဒီတိဆိုးရကပြည်သူကလုံးဝလက်မခံနိုင်တဲ့အချက်ကတော့ပြည်သူတက်မတော်ဆ
ပြည်သူသာအဖတ်ပြည်သူသာအဖတ်ဖြစ်သလိုလေးစားကွယ်မဲ့အကြောင်းကတော့တခုမှမရှိဘူးပြည်သူကသာအရှင်လက်လက်မီးရှော့သက်ဖြတ်တာတို့လေရင်နဲ့ဘုံကျပြီးတော့ပြစ်တတ်တာတို့ဒါတွေကအင်မတန်မှပြည်သူတွေရဲ့လက်ကြည့်ချက်တွေပေါ့စစ်တပ်ကဒီလိုမယိုင်းပြီးတော့လှုပ်လေလေပြည်သူလူတွေတွေကခံစားချက်ပြင်းထန်ပြီးတော့ပုတ်ကွမ်းမှုအကောင်းလေဖြစ်တယ် ရဲ့နဲ့ကန်တော်လာရေးပုံကမူအားလဲပို့ပြီးတော့ပြင်လာထားလိုက်အဲ့ဒါကြောင့်2017ခုနှစ်စလာတဲ့ຫນွေဦးတော်လာရေးကစစ်တပ်ကနေပြီးတော့ရရဆက်ဆက်ပြစ်ဖက်ဖန်ဆင်းနှက်ဆက်ကလို့ဖြစ်လာတဲ့အခါကျတော့ဒီတော်လာရေးအင်အားစုနဲ့ဖြစ်ဒီအဲ့တို့ကလည်းပဲခံစားချက်ပြင်းပြင်းထန်ထန်နဲ့အခုတော်လှန်နေတဲ့အနေထားမှာတော်တော်လေးကိုအောင်မြင်မှုရတယ်အဲ့ဒါဘာဖြစ်လဲဆိုတော့ဗမာရဲ့စတင်းနဲ့အာ
the pecker people, the atokamu, the pecker or genoro di, nui utola yene e e uvia, genoro di, taina leneke tola yen puede calabe, tapu bombudo, kanzaja pinida, tempue winida. So the lessi ane tamaga, mala ya tamado gado, the maima mishigerobu. No, the maima of mishigerobu. ဒီမတမ်းမတိုင်းကအချင်းချင်းကိုပစ်တတ်တဲ့တိုင်းဟိုစားတတ်မလို့ဗျဒီအကြောင်းတရားကတော့တစ်ဖက်ကမှာဆိုရင်တစ်ဖက်မှာဆိုရင်တော့တိုင်ပွဲမှာရှိတမ်းမှာတိုင်ပွဲဖြစ်ရင်လည်းအလံမျိုးထုံလာတော့လက်နဲ့ချတာတို့အလေးဝင်တာတို့ဒါတွေဟာလွတ်လပ်ရရပြီးတဲ့နောက်ဒီကနေ့ထိဖြစ်နေတဲ့စစ်တပ်ရဲ့အခြေအနေကတော့ဒီအခုပူပူနွေးနွေးမအားလာမင်းအောင်လက်ထက်မှာပဲရှိတာဒါက မတရတချုပ်ရဲ့အရေးချင်းကအဲ့ဒါလို့ပြသတာကိုဗျအဲ့ဒီတော့ကျွန်တော်တို့ပြောရအောင်မှာကတော့မြမဘုံချုပ်တွေကတော့စီဝါရေးကိုမက်တယ်အာဏာကိုယူတယ်တန်းကြွယ်တဲ့ထိတိလည်းဖြစ်ချင်နေတယ်ရှေ့တန်းစစ်မြေမှာထောင်ချနေတဲ့ရဲဘော်တွေကိုပြန်လက်ခံမယ်တဲ့အဲဇော်မဲလုံးကကြီးညာလိုက်တယ်အဲ့ဒီတက်ကသုံးမရပြည့်စီးပြီးဆိုတာကဒီထွက်ပြေးလာတဲ့ရဲဘော်တွေကို လက်လက်ပါယူသွားပြီးထွက်ပြေးလာတယ်ပဲလက်ခံနိုင်ဦးမယ်ဆိုတော့ဒါအင်မတန်မှအန္တရာယ်ရှိပါတယ်ဗျာသူတို့အတွက်ကတော့ဒါကောင်းတဲ့ထင်မြင်လောက်လိုက်တာလှုပ်လေနှဲ့လေလှုပ်လေနှဲ့လေဒါကတည့်ရဲ့စင်းစစ်ကန်းကဖောက်ဖြက်ပြီးတော့ပြစ်ပြစ်ပြီးတော့ဘယုတ်သက်ခဖြစ်နေတာကိုခေါင်ကမလုံတော့အောက်ကလည်းပဲမူးယူပြီးတော့ဆူရွှဲကုန်ပြီဖြစ်နေတာကခုနကကျွန်တော်ပြောလို့ပေါ့ဗျာဘူဂျုတ်တွေ
ဒီလိုလုပ်နေလေအောက်ချီကလည်းနာကြီးလေလေပြည်သူလူထုတွေကလည်းပဲအကိုရမရှိတော့လက်နက်ကန်တော်လာရင်းနဲ့ဖြစ်ရဲ့ဟုတ်တာအပြတ်ရက်တည်ပြီးတော့ဆောင်ရွက်နေတော့မအလားအနေထားကဘယ်လိုပဲပြောပြောအကူကကာလနဲ့တက်ပြီးပြောကြတော့မယ်ဆိုတာသိကြပါပြီ။
ပြောနေတာဆိုနေတာကလည်းပဲအရလေးမျက်နှာမကအရရှစ်မျက်နှာကလည်းပြောနေတာပြောလို့ကိုမရဘူးဘယ်လိုမှပြောလို့မရတဲ့သူဟာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီသံဃာနိုင်ကအဲဒုသဒုတိယသံဃာနိုင်ကဆရာတော်ကြီးပေါ့ဗျာကြောက်မဲ့ဆရာတော်ကြီးကအသိတရားမရှိလို့ရှိရီအော်တာပါကင်းတဲ့စစ်ဘုဂျိုးကိုအသိတရားရှိဖို့အချိန်တန်ပြီလို့ဆုံးမဩဝါဒပေးတယ် ဘာပဲပြောပြောဘယ်လိုပဲပြပြီးတော့အသိတရားဆိုတာကလည်းပဲအင်းအနေထားရတော့မရတော့ဘူးဒုက္ခမြဘယ်လိုပြောမလဲဆိုတော့ခွေးကိုလက်ပေးတင်ရရမယ်မင်းအောင်လေကိုလက်ပေးတင်လို့မရဘူးပြောလို့မရဘူးတောင်းမှလို့မရဘူးတရိษံတဲ့သူကပို့ဆိုးနေတာကိုဗျအဲ့ဒီတော့ဘယ်လိုပဲဖြစ်ဖြစ်ဒုက္ခတော့ဒါကတော့ဘဝကြည့်ရမယ်အဖြစ်အနေကအကြောင်းတရားနဲ့အကျိုးတရားနဲ့ဖြစ်လာတာကိုကျွန်တော်တို့ပြီးခဲ့တဲ့တပတ်ကျ
ကဘာမှာမူရင်းစေဝါထောက်လို့ရောင်းချမှုမှာ
အများဆုံးထုတ်လုပ်နိုင်တယ်တဲ့ဒါကျွန်တော်တို့ဗမတ်တပ်မတော်ရဲ့ကျွန်တော်တို့စတင်တာအမြင့်ကြီးရဲ့ဒါဆွန်းဆောင်ရင်ဒီပေါ့ဗျာနော်အဲ့ဒါကိုကြည့်မယ်ဆိုရင်တော့တော်တော်လေးကိုတော့ကမ္ဘာကနေအထင်ကြီးကြီးရာလीပေါ့ဗျာနော်ဒါတွေကပြန်ကြည့်မယ်ဆိုကိုနေ့ကျွန်တော်ပနာမကပြောလို့ပေါ့ဗျာနံပါတ် 1 ချင်းနာကတန်းကျွယ်တဲ့ထေလူချင်းနာကဘူးချုပ်ရာဒူဆိုတော့ဒီလိုယူအန်အိုဒီစီကနေပြီးတော့လွန်ခဲ့တဲ့လကနေပြီးတော့အစည်းအဝေးထံလက်ပြီးတော့သုံးသပ်ဆစ်ဆုံးဖြတ်လက်တဲ့တကဘာလုံးရဲ့အတိုင်းအတာမှာကျွန်တော်တို့ဗမာပြည်မှာနံပါတ်1ကဘာမှာဗမာကွာဆိုပြီးတော့ဒါမူရီဆေးဝါးမှာနံပါတ်1ရွှေစက်ရတာဗျာဆိုတော့အဲ့ဒါကိုပြန်ကြည့်မယ်ဆိုရင်တော့မူရီဆေးဝါးရဲ့အတိုင်းအဝိုင်းတွေကလည်းပဲ
gong yong de chure gale, si di de bia, ma a la bo ma, ma a la no lai kui di bo bia, de ni a pian biao me su, KNUNCE a pui di bo, NCE ga ma si lo ba bu lo biao de, da bi me NCO lo la tu tu gale be, puin puin len len de ya wen le be ma tau bia ye bu, ma a la ne le be le lo chin lo da ga, sui ni biao sui bi ga di bia da di ya le, si ni di de, de pe ga bian ji me su yin, di, ညဉ့်ညဉ့်ရေးဆိုတာလူမပြောနဲ့တိရစ္ဆာန်တော့ခင်ဗျလက်ခံတယ်အဲ့တော့လူသားဆိုတော့ပြောစရာမလိုဘူးလေဒါပေမဲ့ညဉ့်ညဉ့်အတူရောလောက်ပြီးဂျင်းထက်ပြီးတော့အခွင့်အရေးယူပြီးတော့ပြည်သူလူထုကိုနှိမ့်ဆက်ကလို့ပြုတ်ပြီးတော့လုံနဲ့ညဉ့်ညဉ့်ဆိုတော့လက်မခံနိုင်ဘူးဗျအဲ့တော့2015ခုလိုက်လာပြီးတော့သဘောထားအရာ NCA ကိုဖျက်လို့မရဘူးဆိုတာကမအားလကရှိဝဲတဲ့မှာပြောရတယ်လေနောက်ဆုံးတူတူပြောရမယ်ဆိုရင်ရာပြစ်မသိမချင်းပေါ့ဗျာသူကNCA ဥက္ကဋ္ဌကိုရာပြစ်မသိမချင်းလို့NCA ကရှိနေပါပဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်လက်ရှိအနေထားမှာတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဘက်ဆုံပေါ့ဗျာတော်တော်လေးအခြေအနေဆိုးရတယ်အဆင့်ကိုရောက်နေတယ်အဲ့ဒါနဲ့ရပြတ်တကဖတ်ပြောရအောင်မယ်ကျွန်တော်တို့မဟာမိတ်ညီ
ကျွန်တော်တို့မဆလာအဲ့ဒီနေဝေးအာနာရှင်လက်ထက်ကနေပြီးတော့အခုမအလာမအောင်လည်းလက်ထက်ဂျာမာတော့တော်တော်လေးပြောင်ပြောင်မြောင်မြောင်နေဒါကဆိုတာကပူပေါင်းဆောင်ရွက်မှုပေါ့ဗျာနော်ဒါတပ်ပေါင်းစုပေါ့ဗျာဒီနေ့အပြင်ပြောမယ်ဆိုရင်ဒီနေ့ဖြစ်အားဖြင့်ပြောမယ်ဆိုရင်ဒါကဒါကသမိုင်းပြီးတောင်အရာဖြစ်လာခဲ့တဲ့မင်းအောင်လည်းမအလာအကျန်းဖက်လို့အဖက်ကနေတွန်းပို့ပေးလိုက်တာနံပါတ်1အာနာယူပ
ဒီဆုံးဘွဲကတော့တရားမဝင်ဘူးအဖြစ်အမောက်အနောက်ရှေ့အဖွဲ့စည်းလေးပါခေါ်စရာမလိုဘူးတဲ့ဒါကမအလာဘက်ကတာထုတ်ပြန်တဲ့တတိအရာကျွန်တော်တို့မြေပြီးတော့မှတနင်္ဂနွေလုံးပေါ့အဲနိုင်ငံတော့အဆက်ငင်းညာရေးဆွေးနွေးပွဲမှာတိုင်းရင်းသားအဖွဲ့အားလုံးပါရမယ်ဆိုတော့ဆွဲခေါ်ကြလိုက်တယ်အဲ့တော့စစ်တပ်ကဗိုလ်ချုပ်တွေကအဲ့ဒီညီနောင်ဆုံးဘွဲကိုလက်မခံဘူးတဲ့ဒီဆုံးဘွဲကတော့
a good meal, no de meal. Neither the pet ye mo de penne, a ye a chimney sheet the ma a la goodine. Ne no song wego, cheat the low peri, don't mamma, de laco moja, dizzy my laco la tuja me lule, piodan jarre. Dabi melo chandi yega, no patcho lo chando, ma piga de chugo go kind olo ho, and pan sandolo, no gulo jondolo rock and dolo, daddy ga. กูไปอุชกุยเปิ้มเด้อ๋อจนเราปิ้วจินน่ะกาจนเราหนีหนองซ้องบ่มหาเมฆอภัยติกะติทับปี้ดาบ่ามะอะละปี้ยะมากะมะอะละมาบ่ามันไม่สิกูหลูบ้าวะบิเพ่งเอาเจ็บพี่เราปิ้วนี่ดาป่วนๆเล่นๆเปียวแม่สุตูกะเอออุชกุยกูไปอุชกุยเปิ้มเด้อสุพี่เราฉะมาต่ายบ่บ่เปียดากูเปียวมาไอ้ดิ๋อจนเราทีนากะรอดี ကျွန်တော်တို့မဟာမိတ်ညီတော်သုံးဘွဲ့ကလည်းပဲလွယ်လွယ်လင်းလင်းနဲ့အလင်ခံအညာခံသွားမယ်လို့မထင်ဘူးဆိုတော့တတိယကြားနေတာကလည်းပဲဆက်လက်ပြီးတော့နေတိုင်းပဲနော်တနေ့ကိုတတ်စကန်တစ်ခုနှစ်ခုကတော့ပုံမှန်ဒါသိနေတဲ့အနေထားမျိုးရှိတယ်အဲ့ဒီတော့ဖြစ်နေတဲ့အနေထားမှာကျွန်တော်တို့ဒီတတ်မလို့အနေနဲ့ကတော့အခုကဘယ်လိုမှအခြေအနေတော့သူက လောက်လို့ကဲလို့မရတော့ဘာဖြစ်လဲဆိုတော့အောက်ခြေကတက်တရာပြက်ကုန်ဘလုံးမထင်းလို့မရတော့တည်ရင်မှုတွေကအစရှစ်တန်းမှသွားတော့ရဲဘော်တွေကကျွန်တော်တို့ဒီတော်လာရဲဘော်တွေကနေပြီးတော့ဖမ်းမိတာတို့အရှင်ဖမ်းမိတာတို့သိမ်းထားတာတို့ပစ္စည်းတက်သိမ်းတာတို့ရရှိနေတဲ့ဒီပစ္စည်းတွေထဲမှာမူးယစ်ဆေးဝါးတွေအကုန်အဲဘယ်လိုပြောမလဲဆိုတော့ 90 ရံရဲ့ရှိတယ်အဲ့ဒါကိုကြည့်ကြည့်အပြင်မအလာကခမရလဲနောက်ထပ်ဆက်ရုံအလုံး160ဆောက်ဆက်တော့ဆောက်လိုက်လည်း20ရုံမရှိပါဘူးပြစ်တာကလည်းပဲခမရလဲလူတို့ကိုတော်လန်ရေးလူမအုပ်ထိတာမို့လူတို့ရွာတဲ့ဟိုပဲပြစ်တာလူတို့ကိုပဲနှိမ့်ဆက်နေတာပဲအဲ့ဒီလိုနှိမ့်ဆက်လေးလေးပြည်သူရဲ့စေတနာဒဏ်ခတ်မှုကကြီးမားလေလေပဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ပြောခြင်းလာက မဟာမိတ်ကြီးတော့သုံးဘွဲ့တို့ကြီးမအလာဆိုလာတော့ခင်ဗျားတို့မယုံနဲ့တော့မအလာကူတော့မယုံပါနဲ့ဖယံကုန်ပြောလည်းမယုံပါနဲ့လင်ခဲ့တာကညာပြီဘာဖြစ်လို့ညာလဲဆိုတော့ကျွန်တော်ပြောပြမယ်လေဒီကဲတဲ့ကျွန်တော်တို့ဒီထောက်900 နှစ်မှာမြောက်ပိုင်းအခြေအနေရအကုန်လုံးလက်နက်ကင်တော်လိုင်းရဖွဲ့စည်းအားလုံးတခါတည်းညဉ့်ညဉ့်ရင်းနဲ့အပြစ်ခရရဆိုင်းနဲ့တခါတည်းတရားဝင်ကျင်ညာလက်မှတ်ထိုးပြီးအဲဒီမှာလွတ်လွတ်လပ်လပ်စီဝါရည်တွေလုံးအဲဒီကစပြီးတော့လည်းပဲသူတို့ကလည်းပဲခင်ဗျာလေမူးယစ်ဆေးဝါးကိုတက်ကဥဆောင်နေတာအဲ့လိုဆိုတော့လက်ရှိအနေအထားမှာကဒီသူတို့ရဲ့လုတ်ပုံကံပုံနဲ့အနေထားရကအင်မတန်မှအခြေအနေဆိုးလို့
Jonoro KNU go, ABS yo, a piata in an anelibia, ne banego, two quabit had a big chalido. Kinye, Jonoro Kin, Pine Maleve, Tanajo de Leve, da, Pesiduade, and it had no shitabo. Ere would pian jime sui, means at the pet, jimmo depends, look like da, pia, ela agulere, flevi, a chin in a pillow, a chin in a pillar, dea cajarole. ညီညာရေလောက်အောင်မယ်တဲ့ကျွန်တော်တို့ဒီမဟာမိတ်သုံးဘက်ကိုဒါပေမဲ့ကျွန်တော်သဘောပေါက်ပါတယ်မဟာမိတ်သုံးဘက်ကလည်းပဲကျွန်တော်ပြောလို့ဘောလွယ်လွယ်ကူကူလေးတော့အလိန်ခံအညာခံတော့မဖြစ်ဘူးလို့ကျွန်တော်တို့နားလည်ပါတယ်အာနာရှင်တွေရဲ့အကျင့်ဆိုးမှာတော့ကျွန်တော်တို့ပြောရမယ်ဆိုရင်လက်ရှိအနေအထားမှာကျွန်တော်တို့2024 တော့ဆုံးအစ်မှာတော့ပြောင်းစရာအကြောင်းလားလားရှိတယ်နော်။ဘာဖြစ်လဲဆိုတော့90လေးတုံးမှာ1964မှာထောက်ကိုရ96လေးမှာကကျွန်တော်တို့ဒီဘာသာရေးပေါ့ဗျာ။ဘာသာရေးအကြောင်းပြုတ်ပြီးတော့ကရင်ပြည်နယ်မှာဒီ KBA ဖြစ်လာတယ်။ဒီ KBA ဖြစ်လာတဲ့ဘာသာရေးကြောင့်ကျွန်တော်တို့ကရင်အမျိုးသားတွေကဖြစ်နေတဲ့ဒီ KBA စစ်ဘွဲကအခုတည်းကသွေးမချောက်သေးဘူးဗျ။အဲ့ဒီတော့နောက်ထပ်2000ဆင်းနေကဖြစ်လာတဲ့မအလာနဲ့ KNUNCA တို့ရောက်စီးပွားရေးကြောင့်ဖြစ်လာရမယ့်အနေအထားမှာ
UNODC ကလည်းပဲဒါဆက်ပြီးတော့အရေးယူဆောင်ရွက်သွားမယ်ဆိုတာပြောကြလိုပါတယ်
เออจนเราเดี๋ยวนั้นก็เอ้อล่ะดิก็ยาสู้ตั้งสู้รอยาสู้ตั้งสู้ตุ้ยเดียดีโหยว่าอายุสองร้อยมุกอ่ะตู้แต่เนี่ยตู้จิเนี่ยตู้สวามาพอเปล่าเออจนเราเนี่ยเราส่งเปลี่ยนจิตละก็เลสิอันนั้นสิเนาะมาอะไรสับลูกพักก็ตัวมาจีอาเกมานี่ก็ชอบไหมบ้าเจ้าเลยตู้เย่สับลูกตัดดีเตล่ะแกไปละก็ติดกิบุเส้นมาเลยตั้งมาดอมหูบูมุ้ยเสียวตั้งมาดอ สิว่ายี่ตั้มรอนาอยู่ได้ตั้มรอดิ่งตั้มรอยี่อะไรลูกตาวิโรถ้าสูสีวิยากินเองเลยถ้าเจ้าจุนอดรบกันที่อีโอรบเพ่เนาะที่กับอุชองนี่เลยเลสีอันนี้ทำมาก้าจุนอดรดีพีดีเอเดป้าเวมีปูบ่าวบีโรแต่ในงานลูกศิษย์นี่เดลูมิวซูอาลัวยายาเล่นเนี่ยบีโรเวชันสูชองลงตัสบีโรยันลูเล่นเนี่ยกูเล่นเนี่ยกูแต่เป้วินนี่ละก้า เนี่ยมาในงานเนี่ยเล่นเนี่ยเก่งตัวละยี่อาซูยาโลชันส่งยามุแต่เป้วินอมเวคันนี่เลยอันนี้ทำมาคนเสียงงงเส้นสีเลยเอ็ดดิโดจันเนี่ยอันนี้ทำกูรู้จุดโน้ตก็ชอบตัวลูกไม่ยาวมาอะไรก็เสียมทุนเนี่ยมันทุกพิเดตัวจุดโน้ตก็ถ้าวันยังยามเองกูไปกี่เลยเสียลาบีจุดโน้ตดีมหามีนิโนซงเบโกตัวบิดอตัวเมย์เลยชิดลูกเพย์เมย์เลย สุดแล้วทุกคนมาทุกคนมามีสัตว์เพียงหมดเพียงทุกคนเอ๋ล่ะก็ที่ท่าว่าจุดโน้ตก็ตัวสิ่งหนึ่งอยู่อันนั้นเนี่ยปีบีโร่กุลุงอยู่เนี่ยกุปีเนี่ยกุดีตากันลุลละส่วนที่ละกูไปอุชกุยยาชิบุแต่เนี่ยสุเปียร์ยามลูบุจุดโน้ตว่าเตี้ยเตี้ยตาตาเตี้ยบีทำมาบีโร่ยัดตีบีโร่นี่ท่านจะทำอะไรลูดีสุดแล้วน้องส่งเปียร์ยามอันนี้ทำมาโร่ที่จุดโน้ตนั่นสิเนี่ยเราไม่พิบู เออสูบเนาะอันนี้ฮะจีสูบปองเนาะพี่ละไม่สวยจนเราตัวละยี่ว่าอันนี้ส่งออกมีว่าไหมสูบลูกละก็อ่ะพี่อ่ะเนาะอ่ะเนาะอ่ะเชอ่ะพี่อายุกันเล่นกันจริงเนี่ยเราดูไหมเอ๋เราก็ขำมาดีก็การรู้จนเราดีพี่เดียก็อุ้งส่งนี่เด้เอ็นยูจีว่าพี่จนเราพี่เห็นนะการเงินเนี่ยเลยกูจะเปลี่ยนพี่เราเราจังจีพี่เราอ่ะก้อนส่งพี่อ่ะอุ้งส่งพี่เราลูกว่าบ้า จนเราอีอยู่ในป้อมเราจนเราได้เว้นวันวันจ้าบ้าจนเราดีดำกี่เคนูเนมีการเราแต่มาเลี้ยงเราชอบเราคนนี้การเราเลี้ยงคนนี้การเราเสียมาเลยจนเราเอ็นซีเอลมาทุเรนนี่ก็ทราบอยู่ดีกันเนี่ยที่บอกว่าแต่หน้าตาเราไม่ปอบอยู่เอ้ยเราเสียเนี่ยดูดอเลี้ยงเนี่ยถ้าก็จังเด็กจนเราดีเอาชีแต่ยินแต่หูแต่มาหมดที่ก็ต่อที่กี่สมัยกูรู้กี่เมื่อจีมา แต่จอมสุดเลยเว้ยอ่ะพี่ว่าสองยาบีโร่แต่เป็นหุ่นดีเลยเสร็จแล้วบีโร่เว้ยที่เลี้ยงเนี่ยคนนี้การอ่ะตัวสุดโร่ก็จะพูดพิมพ์เลยต้องจับมาบ่อยแต่พักกันเลยเว้ยสุดยอดดีแต่แกไม่อีกคนนึงมีบ่อยเออแล้วก็เลยเว้ยอ่ะก็จะพอบีโร่ไอ้ที่คนนี้จะนอนพิมพ์เลย UNODC กันเนี่ยบีโร่ซีซั่นสามมาเว้ยแต่จอมรู้จะนอนรู้ด้วยนิ่งอย่างนี้อมเวคันเลยมันนิ่งอย่างนี้ไปเนี่ย ดูดลุงงานจะไม่สวยมาอะไรอุทธรณ์วะเลยไหมแต่กูรับพี่มาขนาดนี้กูแล้วจะโน้ตว่านิยมว่าไหมพี่ดูดูกันเลยว่าแต่งงานแล้วเอาดิฉันเด็ดไปเนาะป้าวิมากูนี่ว่าจะโน้ตว่ากันเลยว่าพี่ดีเอ็กซ์เลยแต่พี่กูนี่เลยตอนนี้พี่ก็เลยอินเนอร์เลยละชาเนี่ยเลยเอ๋ล่ะก็เราจะโน้ตว่าแต่งงานเลยนี่เอาไว้ขำไหมมาจีอาดูกันแล้วมาจะโน้ตว่านิยมส่วนเนี่ยไปแต่ป้าวิอังเวสขำไหมมาอะไรก็รู้ การละนาตาบิดีมาจากโลกการละมาตัวดูออโตเมติกุจัดเส้นเลยมีเอ็ดลูเว่พี่โอเจนี่เนี่ยจุโน่นี่คงชอบอะไรจุโน่กูรันนัวบ้านนับปัจจัยเนี่ยตัวยาวมีจีสุดเต็มอะไร